မင်္ဂလာပါအမျိုးတို့ရေမင်္ဂလာပါရှင်ကျမတို့ခြံတော်ကြပါစေမဲ့တင်စီကစိန်တဲ့ကြောက်တဲ့ရွှေတဲ့တွေကိုဝယ်ယူရရှိခြင်းနဲ့ဆိုရင်တော့ဖုန်းနံပါတ်က3953132195ဆိုတဲ့ဖုန်းနံပါတ်တွေမှာဆက်သွယ်ဝယ်ယူရရှိနိုင်ပါတယ်ရှင်မဲ့တင်စီကစိန်တဲ့ရွှေတဲ့တွေအားလုံးကမဲ့တင်ကတရားရာဂိုင်းတော့အပြည့်အဝနဲ့မဲ့တင်တာဝန်ယူအာမခံမှုနဲ့ရောင်းချပေးတာဖြစ်ပါတယ်မိတ်တင်စီကိုဝယ်ယူရရှိထားတဲ့စိန်ထဲကြောက်ထဲတွေကတော့အယောင်၈အလဲ900ခိုင်နှုန်းနဲ့မိမိတို့ငွေလိုတဲ့အချိန်မှာ24နာရီညီတိအချိန်မရှိလာရောက်ပြီးတော့ပြစ်စီပေးတာနဲ့ငွေပြန်အမ်းပေးပါလေရှင်။အာရွှေကတော့ရွှေထဲကတော့ရွှေပေါက်စီအတိုင်းပဲမိတ်တင်လို့ရောင်းချပေးတာဖြစ်ပါတယ်။ဝယ်ယူရင်လည်းရွှေပေါက်စီအတိုင်းပဲပြန်ပြီးတော့ဝယ်ယူပေးတာဖြစ်ပါတယ်ရှင်။မိတ်တီဒီငကက်ကလေးနဲ့မိတ်ဆက်ပေးပါစီ။ဒါလေးကတော့မိတ်တင်လို့စိန်ချင်းရွှေချင်းအယောတွက်အပါအယောတွက်လက်ခပါပေါ့နော်လေးဘဲနဲ့နှစ်ရွေးဖြစ်ပါတယ်သူ့ရဲ့ဟိုစိန်အပွင့်ရတော့18ပွင့်ပါပါတယ်သူ့ရဲ့စိန်ချင်းကတော့တရက်ဒီနဲ့3ပီပါပါတယ်ရောင်းဈေးလေးက42သိန်းဖြစ်ပါတယ်ရှင်ဒါလေးကတော့မိတ်တင်လို့ဒါစုစုပေါင်းစိန်ချင်းရွှေချင်းက3ဘဲနဲ့4ရွေးဖြစ်ပါတယ်သူရဲ့စိန်ပွင့်ရ16ပွင့်ပါပါတယ်ဒါလေးကတော့တရတီကိုနည်းနည်းယော့ပါတယ်เนาะတရတီနည်းနည်းယော့ပါတယ်စိန်ပွင့်ရ16ပွင့်ပါပါတယ်ရောင်းဈေးလေးကတော့48000ဖြစ်ပါတယ်ရှင်ဒါလေးကတလုံးနှက်ကက်လေးလိုပဲเนาะနားလေးမှာကတ်ထားလိုက်တလုံးနှက်ကက်လေးလိုပဲရွေးပြောက်ကလေးနဲ့လုပ်ပြထားတာဖြစ်တယ်မဲ့တင်လို့ဒါလေးကစိန်ချင်းရွှေချင်းက4ဘဲနဲ့6ရွေးပါပါတယ်အယောတွက်အယောတွက်လက်ခပါစိန်ချင်းရွှေချင်းပါပေါ့နော်၄ဘဲနဲ့6ရေးပါပါတယ်အဲသူ့ရဲ့စိန်ပွင့်ရ16ပွင့်16ပွင့်ပါပါတယ်နော်စိန်ချင်းကတော့တရတီနဲ့တပီပါပါတယ်ဈေးနှုန်းလေးကတော့46သိန်းနဲ့8000ဖြစ်ပါတယ်ရှင်ဒါလေးကစိန်ချင်းရွှေချင်းက9ဘဲနဲ့9ရွေးဖြစ်ပါတယ်စိန်ပွင့်ရ18ပွင့်ပါပါတယ်အာဒါလေးရဲ့ရောင်းစည်းလေးက18သိန်းဖြစ်ပါတယ်ရှင်ဒါလေးကစိန်တစ်ချက်ကုတ်ကလေးဖြစ်ပါတယ်အာစိန်ချင်းရွှေချင်းက3ဘဲနဲ့9ရွေးဖြစ်ပါတယ်စုစုပေါင်းစိန်ပွင့်ရ18ပွင့်ပါပါတယ်သူ့ရဲ့အဲဈေးနှုန်းလေးက34သိန်းနဲ့5000ဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်မဲ့တင်လို့စီကစိန်ထဲလေးကိုပေးရရှိခြင်းနဲ့ဆိုရင်တော့ဖုန်းနံပါတ်က3953232195ဆိုတဲ့ဖုန်းနံပါတ်ဒီမှာဝယ်ယူရရှိနိုင်ပါတယ်ရှင်အမ်မြည်အချိန်မဆိုရင်ကြိုက်တဲ့အချိန်လာရောက်ပြီးတော့မှဝယ်ရောင်းလို့ရပါတယ်ကျေးဇူးတင်ပါတယ်24နာရီပေးရမရှိပါဘူးကျေးဇူးပါမင်္ဂလာပါရှင်မင်္ဂလာပါမိတ်တင်တို့စီကစိတ်နဲ့ရွှေတဲ့တွေကိုဝယ်ယူခြင်းနဲ့ဆိုရင်တော့ဖုန်းနံပါတ်က3953232195ဆိုတဲ့ဖုန်းနံပါတ်မှာသက်တယ်ဝယ်ယူနိုင်ပါတယ်ရှင်မိတ်တင်တို့ကတော့အယောင်800ခိုင်နှုန်းအလဲ900ခိုင်နှုန်းနဲ့ညီတိအချိန်မဆို24နာရီပိတ်ရမရှိနေညပေါ့နော်ပိတ်ချိန်မရှိပြန်လည်ပြီးတော့ဝယ်ယူပေးပါတယ်ရှင်အာကျေးဇူးတင်ပါတယ်မိတ်တင်ကိုဒီဆွဲတီးလေးနှေးထားတဲ့သူတွေအတွက်ကိုမိတ်တင်ဖြည့်ပေးမယ်နော်ဒီဆွဲတီးလေးရဲ့တန်ဖိုးက145သိန်းမှာဒီဆွဲတီးလေးရဲ့တန်ဖိုးက145သိန်းမှာဒီဆွဲတီးလေးရဲ့ရွှေပါဝင်မှုတော့ဟာတစ်ချက်၅ဘဲ၄ရရှိပါတယ်။ကြောက်ချိန်ကဟိုဟာဆက်ကလက်ရှိပါတယ်။စိန်ချိန်က၂ရတိရှိပါတယ်ရှင့်။စုစုပေါင်းဒီဆွဲတီးလေးရဲ့တန်ဖိုးက145သိန်းမှာစစ်စစ်တင်ပါတယ်ရှင့်။ဒါလေးကတော့မိတ်တင်တာဒီလေးထွက်တဲ့ကြိုးလေးပေါ့နော်။အဲ့ဒါကြိုးချိန်လေးက၂ချက်၅ဘဲ၄ရရှိတယ်။အယောတွက်ကတော့မိတ်တင်၂ဘဲနဲ့၄ရရှိပါတယ်။နော်။လက်ကောက်လေးရဲ့အဝိတ်ချိန်ကတော့တစ်ချက်နှစ်ပဲနဲ့တရွေးရှိမယ်အယောတွက်ကတပဲနဲ့လေးရွေးယူပါတယ်အနကက်ကလေးပေါ့နော်နကက်ကလေးကတော့၄ပဲနဲ့၂ရွေးပဲရှိပါတယ်အယောတွက်က6ရွေးယူပါတယ်နော်လက်စွပ်ပေါ့နော်လက်စွပ်လေးရဲ့ဝိတ်ချိန်ကတော့၅ပဲနဲ့၂ရွေးရှိပါတယ်အယောတွက်ကတော့6ရွေးယူပါတယ်ရှင့်ဒါတစ်ဆက်စာဆိုရင်မဲအစ်တင်ကိုတန်ဖိုးစုစုပေါင်းက259သိန်းနဲ့259သိန်းနဲ့9000ကျပ်တယ်ဖြစ်ပါတယ်ဝယ်ယူရရှိခြင်းလို့ဆိုရင်တော့ဖုန်းနံပါတ်က3953232195ဆိုတဲ့ဖုန်းနံပါတ်လေးမှာဆက်သွယ်ဝယ်ယူရရှိနိုင်ပါတယ်ရှင်မိတ်အစ်တင်တို့စီကစိတ်နဲ့ရွှေတဲ့တွေကိုဝယ်ယူခြင်းလို့ဆိုရင်တော့ဖုန်းနံပါတ်3953232195ဆိုတဲ့ဖုန်းနံပါတ်ထဲမှာဆ
ဆက်တယ်ဝယ်ရရှိနိုင်ပါတယ်အလဲကတော့ရှိရခိုင်တော့ဖြစ်ပါတယ်အရောင်းကတော့ငါးရခိုင်တော့ဖြစ်ပါတယ်ဒါကတော့ကြောက်ခဲ့ပြီပေါ့နော်စိတ်ရွှေတယ်ကတော့မဲတင်ကိုပောက်သေးအတိုင်းပြန်လဲပြီးတော့ဝယ်ယူသေးပါတယ်ရှင်ပောက်သေးအတိုင်းပြန်လဲပြန်ပြီးပါတယ်နော်ရွှေတယ်တွေကတော့ပောက်သေးအတိုင်းရောင်းချရတာဖြစ်လို့ပောက်သေးအတိုင်းပြန်လဲပြီးတော့ဝယ်သေးတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဝယ်ယူအပ်ပေးသူမိတ်ဆွေတဦးချင်းတယောက်ချင်းအားလုံးကျမ်းမာလို့ချမ်းသာကြပါစေအနေနဲ့ပြန်လို့ဖြစ်ရှင်းကြပါစေသွားလမ်းတာလိုလာလမ်းဖြန်းကြပါစေရှင်